22 ရာစုပင်လုံညီလာခံတတိယအကြိမ်အစည်းအဝေးမတိုင်မီညညွတ်တော်တိုင်းရင်းသားလူမျိုးများဖက်ဒရယ်ကောင်စီ တဖက်ကလည်းကျွန်တော်ဘက်ကကြိုးစားနေပြီးတော့တဖက်ကလည်းအခွင့်အရေးကသူတို့ဘက်ကလည်းရှိအောင်မို့သူတို့ဘက်ကလည်းသူတို့ဟိုသူတို့အဖွဲ့အစည်းခေါင်းဆောင်တွေကိုတင်ပြပြီးတော့ကျွန်တော်တို့ကလောက်ရတာဆိုတော့ပြနှစ်ဘက်ကိုညီနိုင်ပြီးမှကျွန်တော်တို့ပြရတယ်တကယ်တမ်းတော့ယူရအစီတံပါချင်းမှမကြမ်းတော့ဘူးအဲ့ဒီအစီမှာပါတဲ့တိုင်မှာကျွန်တော်တို့ထားပြီးပါတနင်္ဂနွေလုံးလည်းဖက်ဒရယ်ဒီမိုကရေ
ပြန်လေးပြမယ်လို့ပြောတယ်ကျွန်တော်ဘက်ကတော့ဟိုဒီတိုင်းပဲသွားဖို့ဒီစီတိုင်းသွားမှာပဲဖြစ်မယ်ဆိုတော့ဒီပြထားပါဟုတ်ဒါကျွန်တော်ဒီကြားထဲမှာဆွေးနွေးဖြစ်လိမ့်မယ်ထင်ပါတယ်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ28ရာစုပင်လုံတတိယအစည်းအဝေးကို2018ခုနှစ်ဇန်နဝါရီလနောက်ဆုံးပတ်မှာပြုလုပ်ဖို့စီစဉ်ထားတယ်လို့သိရပါဗျ။ UWSB, UWSA ဦးဆောင်တဲ့မြောက်ပိုင်းမဟာမိတ်အဖွဲ့ FBNCC မှာ UWSB, UWSA, KIO, KIA, SSPP, SSA, NDAA, PSNF,TNLA, AA စတဲ့အဖွဲ့တွေပါဝင်နေတာဖြစ်ပါတယ်။ညညတော်တိုင်းရင်းသားလူမျိုးများဖက်ဒရယ်ကောင်စီ UNFC မှာတော့မွန်ပြည်သစ်ပါတီ NMSB, ကရင်ပြည်အမျိုးသားတိုးတက်ရေးပါတီ KMPP, ရခိုင်အမျိုးသားကောင်စီ ANC နဲ့လာဟုဒီမိုကရက်တစ်အစည်းအရုံး LDU တို့ပါဝင်နေတာဖြစ်ပါတယ်။